shit. Motherfucker! Fashion City Plus Fashion M Myanmar. မင်္ဂလာပါချက်ကနေပြန်လေကျူစုပါရခင်ဗျာတကယ်လို့များရွှေညီကိုတို့တနက်အပြစ်ခံရရင်အသက်ရှင်နိုင်မယ့်အလားအလာများတော့အောင်ဘလို့လုံးမလဲဆိုတာကိုသိကြလားဗျဟောလိဝုဒ်ရုပ်ရှင်အတော်များများကိုတော့ကျွန်တော်တို့ကြည်ဘူးကြမှာပါအဲ့ဒီမှာဇလိုက်ကလူစိုးတစ်ထောင်လောက်နဲ့တက်ထိတ်ရှင်ဖို့တစ်ဖက်နဲ့တစ်ဖက်ပြစ်ကြတာမျိုးတွေလည်းကြီးခဲ့ဘူးတယ်ပေါ့ဗျာအလုံးကိုလဲကြအောင်ပြစ်ပြီးတဲ့နောက်မှာတော့လူစိုးခေါင်းဆောင်ပြစ်လိုက်တဲ့ကြီးတောက်ဟာကျွန်တော်တို့တရေကောင်းကိုထိမှန်သွားပါမယ်သူ့ရဲ့ပခုံးဒါမှမဟုတ်ခြေထောက်အဆရှိတဲ့နာကျင်မဲ့နေရာတစ်ခုခုကိုပါသေးသေးလောက်တည်းနေရာတော့မဟုတ်ဘူးပေါ့ဗျာအဲ့ဒီနောက်မှာတော့ကြီးစံမိုးတွေရွာချတဲ့ကြားကပဲလူစိုးကောင်းဆောင်အသက်ပြောက်ရရှာပြီးဇလိုက်ကတော့တာလွန်တဲ့ပြစ်ခတ်မှုအစွမ်းတွေနဲ့အတူအနိုင်ရရှိသွားခဲ့ပါတယ်ဒီဟောလိဝုဒ်ဇာတ်ကားတွေမှာမပြတာတစ်ခုကတော့တနက်ပြစ်ခတ်ရရင်ဘလောက်အနေရများလဲဆိုတာပဲဖြစ်တယ်ခင်ဗျာအသားထဲကြီးဝင်တဲ့ဒဏ်ရာတောင်အလွန်ကိုအနေရများပါတယ်ဒီနေ့မှာတော့တနက်ပြစ်ခံရတဲ့အခါကိုခန္ဓာကိုအတွင်ဘာဖြစ်မလဲတနက်ဒဏ်ရာကြောင့်အသက်မသေရအောင်ဘယ်လိုလုပ်ရမလဲဆိုတာကိုကျွန်တော်တို့စူးစမ်းကြည့်ရမှာပဲဖြစ်ပါတယ်ဥကောင်းကိုတနက်ပြစ်ခံရတာကတော့စိတ်ကူးကောင်းဖြစ်မယ်လို့ဘယ်သူမှထင်နေမှာမဟုတ်ပါဘူးဒါပေမဲ့ပခုံးဒါမှမဟုတ်ခြေထောက်မှာအပြစ်ခံရတာကတော့ကိုယ့်ကိုအတော်လေးလူစွမ်းကောင်းပုံပေါက်စေပါတယ်ဒါဟာအလွန်ကိုနာကျင်ရနိုင်ပေမဲ့အသက်သေးတဲ့အထီတော့မဖြစ်နိုင်ဘူးလို့ထင်ပါသလားအခုဒီစိတ်ကူးရင်ဇလန်းတွေအားလုံးကိုပြတင်းပေါက်ကပြစ်ချရမယ်အချိန်ရောက်ပါပြီဘာလို့လဲဆိုတော့ပခုံးကိုတနက်မှန်တာအထူးသဖြင့်ခြေထောက်ကိုကြီးမှန်တာဟာလူကိုသေစေတယ်ဗျကြီးစံသွားနှုန်းကအလွန်မြန်ပါတယ်ဒါကြောင့်မို့လို့စူပါမန်ကိုကြည်စံသွားတာထက်မြန်တယ်လို့နှိုင်းရှင်ဖော်ပြကြတာပါဒါပေမဲ့ကျွန်တော်တို့မသိတာကသူတို့ဘလောက်မြန်မြန်သွားကြလဲဆိုတာပဲဖြစ်တယ်ဗျရဲရရှိအတော်များများတုံးကြတယ်ပြောင်းအချင်းနှိုင်းမမကြီးဟာတနာယီကိုကြောင်းမတ်ဖွယ်မိုင်900နှုန်းပြန်တန်းသွားပါတယ်ဒါဟာ1448ကီလိုမီတာပါအဝါပါအဲ့ဒီအချိန်မှာတော့အမေရိကန်တိုက်ပွဲ3ကာမိုင်တနတ်တွေ3နဲ့လုံးဝန်းတယ်5.56 မမကြီးကတော့ထုံးစံအတိုင်းတနာယီ2405မိုင်3,491ကီလိုမီတာလောက်သွားတယ်ဗျအမေရိကန်စစ်တပ်နဲ့ဂျီတွေနဲ့ရုရှားတိုက်ပွဲသုံး AK rifle တွေကတော့လုံးဝန်းတယ်9.6နှစ်မမကြီးအမျိုးသားကိုတုံးထားပါတယ်သူတို့ကတနာယီ1843မိုင်2963ကီလိုမီတာအထိပြန်မြသွားတယ်ဗျဒီလိုမယုံကြည်နိုင်ဖွယ်ကောင်းတဲ့အလင်းနဲ့သွားတယ်ဆိုတာဟာသူတို့မှမယုံကြည်နိုင်ဖွယ်ကောင်းတယ်အရွှေ့စွမ်းအင်ပမာဏပါဝင်တယ်လို့ဆိုလိုတာပါဒါပေမဲ့ကြီးစံတွေကအရန်ကိုသေးငယ်တဲ့အရာလေးတွေပါအများစုကတလမအောက်ကြီးတွေပဲဖြစ်တယ်ဗျ drug to သေးငယ်တာဟာသူတို့ရဲ့အရှိန်ကိုပုံမြန်စေလို့ပြုလုပ်ထားတာပဲဖြစ်ပါတယ်နျူတန်ရဲ့ရွှေလျားမှုဒုတိယနီးရမကိုမှတ်မိအောင်မယ်ဆိုရင်အလင်းနဲ့အရွှေ့စွမ်းအင်ကြားဆက်နွယ်ချက်ညီမျှတာကစာတိုးညီမျှတာမျိုးမဟုတ်ပါဘူးကွာဒက်တစ်အမျိုးအစားညီမျှတာပဲဖြစ်ပါတယ်ဒီလိုမယုံကြည်နိုင်စရာအလင်းတွေနဲ့ဆိုသင်းငယ်လုံးဝင်းတဲ့အရာလေးတွေတောင်တကယ်ကိုကြောက်စရာကောင်းတဲ့စွမ်းအင်ပမာဏကိုပေးနိုင်မှာပဲဖြစ်တယ်ဗျဥပမာဘလောက်မှမရှိတဲ့နိုင်မမကြီးစံငယ်ဟာစွမ်းအင်542ဂျိုးပမာဏကိုပေးနိုင်သေးပါ5.56မမကြီးဆိုရင်1963ဂျိုးဖြစ်ပြီး9.62မမဆိုရင်3525ဂျိုးလောက်ပေးမှာပါကြည်စံတစ်ခုဟာခန္ဓာကိုယ်တည်းဝင်တဲ့အခါကြည်စံတည်လာတဲ့စွမ်းအင်အလုံးတနည်းအားကိုရောက်သွားပါမယ်။ဒါကတော့ကျွန်တော်တို့ရဲ့ပျော်ပြောင်းတဲ့အသားတစ်ရှူတွေစီကိုတေချာစေတယ်ဗျ။ကြည်ဝင်လာတဲ့အခါမှာတော့အချိုးတက်ရောက်မှုလှိုင်းဟာကိုယ်အသားကိုချဲ့ထွင်လိုက်ပြီးအခေါင်းပေါက်ကြီးဖြစ်သွားစေပါတယ်။အဲ့ဒီနောက်မြ мян ဆက်ဆန်ပြန်ပိတ်သွားစေတယ်ဗျ။ဒီခန္ဓာကိုယ်တစ်ရှူတွေကိုဖြတ်ပြီးဖြစ်လာတဲ့လှိုင်းကြီးဟာကိုယ်တွင်းအင်္ဂါတွေကိုဆူဆူရွရွကိုပျက်စီးစေနိုင်ပါတယ်။ကြည်စံတထောက်ကသူတို့ကိုအမှန်တကယ်မထိုးဖောက်ထွားခဲ့ရင်အောင်ဒီလိုဖြစ်မှာပါ။နောက်ပြပြရမှာကတော့ကြည်စံတွေခန္ဓာကိုယ်တည်းဝင်သွားပြီးနောက်မှာဖြစ်စေတဲ့ထိခိုက်မှုအကြောင်းတွေပါ။
ရုပ်ရှင်တဲမှာတော့လူကောင်းဟာလက်မောင်းဒါမှမဟုတ်ခြေထောက်ကိုအပြစ်ခံရပြီးနောက်ကြီးစံကိုထုတ်လိုက်ပါမယ်အနာကိုမရင်အောင်တံပူကတ်လိုက်မယ်လူစွမ်းကောင်းကပီကက်ကိုပြန်ဝါပြီးပြန်ဖိုက်ဖို့အသင်ဖြစ်နေတဲ့ပုံမျိုးပါလက်တွေ့မှာတော့အဲ့ထက်ရှုပ်ထွေးဖို့ရှိပါတယ်ကြီးစံရဲ့နောက်ဆုံးရောက်တဲ့နေရာကအလွန်တိကျမယ်အယိုးလိုနေရာမျိုးဥပမာပခုံးလိုဟာမျိုးဖြစ်တဲ့အခါမှာဆိုရင်ပေါ့ဒါကဘာလို့လဲဆိုတော့ကြီးစံတွေကအစိမ့်စိမ့်အမွားမွားကွဲတက်လို့ပဲဖြစ်တယ်ဗျအယိုးလိုမာကြောတဲ့အရာမျိုးကိုထိမိတဲ့အခါမျိုးမှာသူတို့ရဲ့မယုံကြည်နိုင်စရာအလျင်တွေကြောင့်ရောကြီးစံကိုမတူညီတဲ့တထုအလွာအမျိုးမျိုးနဲ့ပြုတ်လုထားတယ်ဆိုတဲ့အချက်တွေကြောင့်မှာကြီးစံဟာအစိမ့်စိမ့်အမွားမွားကွဲသွားစေမှာပါအယိုးကိုမှန်တာဒါမှမဟုတ်တစ်ခါတရံမှာခနာကိုတွင်အလွန်မြန်တဲ့အချိန်လျှော်သွားတာရဲ့ပြင်းထန်တဲ့ PR တွေကြောင့်တက်တက်နဲ့ကြီးစံတစ်ခုဟာတစားစီကွဲသွားနိုင်ပါတယ်။ဒါကအချိန်လေးကိုတကယ်ကိုရှုပ်ထွေးစေနိုင်နေဗျ။ကြီးစံအစိပ်ပိုင်းတွေကမတူညီတဲ့အရက်မျက်နှာတွေကိုပေါက်ကွဲလွင့်စင်တဲ့အခါဘေးပတ်ဝန်းကျင်မှာရှိတဲ့ tissue တွေနဲ့အင်္ဂါအစိပ်ပိုင်းတွေကိုပိုပြီးတောင်ထိခိုက်ဒဏ်ရာရစေနိုင်ပါတယ်။ drug များများရှိနေသေးတဲ့ကြီးစံတွေဟာအယိုးကိုမှန်ခဲ့ရှင်တော့ကိုသွင်းမှာပဲကန်ထွက်စေနိုင်ချေရှိတယ်ဆိုတာသိကြတယ်ဗျ။အလွန်ချုံများတဲ့ပုံပြတ်သွားတဲ့တထုစားတွေကကိုခနာကူတဲမှာတံပိုးစီကစားနီးတဲကလိုဟိုကန်ဒီကန်သွားနေမယ်ဆိုတာကတော့ကျွန်တော်တို့ရဲ့ကျမ်းမာရေးအတွက်လုံးဝကိုမကောင်းတဲ့တဘောပါခနာကူကပြစ်ချခံရမှာကိုတဘောဝအလျောက်တွန်းဆုပ်ပါတယ်ကြီးစံအနာကိုသူ့တုတ်ပြန်ပုံကခနာကူတဲကတွေးရှိသမျှကိုအပြင်ကိုစွန့်ထုတ်ဖို့ကြိုးစားလာတာပါဒီလိုအယမ်းမြန်မြန်တွေးတွန်းမှုကပဲကြီးစံတွေကြောင့်တည်စီနိုင်မှုဖြစ်စေတာပါဆိုးရွားစွာထိခိုက်ခံရတဲ့အင်္ဂါအစိပ်ပိုင်းတွေနဲ့ tissue အပြက်စီးတွေတောင်အချိန်မီဆေးကုသမှုလုပ်ရင်ပြန်လဲကုသနိုင်ရှင်သန်နိုင်နေဗျဘယ်တော့ဘယ်တော့မှမရက်တော့ပဲအပြင်ကိုစီးကျနေတဲ့တွေးတွေအားလုံးဆိုးရိမ်ဖွယ်ထွက်လာနေတဲ့အခါမှာတော့သေခြင်းတရားကမိနစ်ပိုင်းစက္ကန့်ပိုင်းအလိုမှာရှိနေမှာပဲဖြစ်ပါတယ်သိပ္ပံပညာရှင်အကျော်မော်ရီကဆယ်စုနှစ်များစွာကြာအောင်ကြိုးပမ်းခဲ့ပြီးတဲ့နောက်ဆုံးမှာတော့တနက်အပြစ်ခံရရင်အသက်ရှင်ဖို့အကောင်းဆုံးနည်းလမ်းကိုတွက်ချက်မိခဲ့ကြပါတယ်အရာကတော့ကိုတဲကသွေးတွေကိုသူ့နေရာမှာသူများနိုင်တမျှများများရှိအောင်ထိန်းသိမ်းဖို့ပဲဖြစ်တယ်ဗျဒါကြောင့်မို့တနက်တန်ရာတစ်ခုကနေအသက်ရှင်နိုင်ဖို့ကျွန်တော်ရဲ့နံပါတ်1လမ်းညွန်ချက်ဟာဆိုရင်ဒဏ်ရာရတဲ့နေရာနားကိုချက်ချင်းပဲဖိထားဖို့ဖြစ်ပါတယ်ပတိပဲဖြစ်ဖြစ်ညစ်ပတ်တဲ့အင်ကြီးပဲဖြစ်ဖြစ်ပတ်ထားလို့ရပါတယ်ထင်ရနာမှာတေချာပတ်ပြီးတွေးဆုံးရှုံးမှုနှေးကွေးအောင်သူညီတဲ့ဖီအားနဲ့ထိန်းသိမ်းထားပြီးပါလက်တွေးအပြစ်ခံရရင်တော့တွေးဆုံးရှုံးမှုရှော့ချရအောင်သူ့ကိုနှလုံးအထက်မှာမြောက်ပေးထားပြီးဖီအားကိုထိန်းသိမ်းထားပါအဲ့ဒီနောက်ဆင်းရုံကိုအမြန်သွားဖို့လုပ်ပါဒါပေမဲ့ဒါကဆိုးရွားတဲ့မူရစ်ကိုင်းခေါင်းဆောင်တွေနဲ့တောသွင်းမှာတကိုယ်တည်းရမ်ဘိုစစ်စင်ရေးလို့လုံးနေရရင်တော့အရေးကြီးတဲ့အချက်ကဖီအားကိုထိန်းသိမ်းထားဖို့နဲ့ဘလောက်သွေးထွက်တန်ရိုးဖြစ်နေဘယ်တော့မှပတိကိုမဖဲဖို့ပဲဖြစ်တယ်ဗျ။ဒယံကပတိကိုဖဲလိုက်တာကတွေးခဲနီးနဲ့ဖိတ်ဖို့ခန္ဓာကိုယ်ကအယံခက်ခက်ခက်ခဲစူးစမ်းထားရတဲ့အနာကိုပြန်ပွင့်သွားစေနိုင်ပါလေ။နောက်ပြီးနမကြီးဟောလိဝုဒ်ကားတဲ့ကတံမူကတ်တဲ့နီးကိုတုံးလို့လေရာသေးတယ်ဗျ။ဒါကတွေးထွက်တာကိုရက်သွားစေမဲ့အယံကောင်းတဲ့နီးလန်းတစ်ခုပဲဖြစ်ပါတယ်။ဒါပေမဲ့ကိုဘာလုံးနေလဲဆိုတာကိုဘာနာကိုသိတယ်ဆိုရင်ပေါ့လေ။အချို့အနာတွေကိုပဲခနာကိုရဲ့ကြီးမားတဲ့အစိပ်ပိုင်းတွေကိုဆိုးရွားတဲ့တတိယအဆင့်မိပူလောင်မှုတွေခံရစရာမလိုပဲအောင်အောင်မြင်မြင်တန်ဖိုးကတ်လို့ရနိုင်ပါတယ်ဆိုးရွားသွားလို့အချိန်မီလွန်းနဲ့ကုသမှုမရခဲ့ရင်အဲ့လိုတတိယအဆင့်အပူလောင်တာတွေဟာကြီးစံတစ်ခုမှန်တာထပ်ပိုဆိုးပြီးတည်စင်မဲ့ပိုးဝင်ဖို့အနေရနဲ့ကြုံရဖို့များနေပါတယ်တကယ်လို့သွေးထွက်တာမသိခဲ့ရင်ဒါမှမဟုတ်တိတိတသားမနှေးကွေးခဲ့ရင်နောက်ပြီးအနာကခြေလက်တစ်ခုခုမှဖြစ်ခဲ့ရင်တကယ်ကိုထိထိရောက်ရောက်ကင်တွယ်ဖို့လိုအပ်သွားမှာပဲဖြစ်တယ်ဗျအဲ့ဒီမှာလက်တွေကိုဒုတ်ချောင်းနဲ့တွဲထားရမှာဖြစ်တယ်လို့ရှက်အင်းကြီးကိုအဝိစအရှိဖြစ်အောင်ဖျဲပြေရမှာပါရှက်အင်းကြီးစကိုအနာဘောကနေ OBC ပေးပါဒါပေမဲ့ခန္ဓာကိုယ်အထက်ပိုင်းရဲ့အောက်မှာတော့ဖြစ်ပါစေအဲ့ဒီနောက်မှာတော့အင်းကြီးဟိုဘက်ဒီဘက်အစတွေကိုဒုတ်ချောင်းညက်ချပြီးဒုတ်ချောင်းကိုကောက်တန်လို့စဝိုင်းပုံလှည့်ပေးပါဒါကအဝိစကိုကိုလက်နာတော်ဝိုင်းမှာနာကျင်တဲ့အထိတင်းကျက်စီမှာဖြစ်ပေမဲ့ဒါကလုံးဖို့လို့ကိုလူပါမယ်မရှိတော့ပတိကိုအရန်တင်းချက်အောင်လုံးမယ်ဆိုရင်အနာကနေသွေးတွေစီးဆင်းလာတာကိုဖျက်တော့ပေးသွားမှာပါဒါဆိုရင်ဟုတ်ပါတယ်ဒါကဘာကိုပြောလဲဆိုတော့စေကုသမှုအလင်းမြန်မရဘူးဆိုရင်ဒဏ်ရာရနေတဲ့ခြေလက်ကိုဖျက်ပြေးရမှာပါသွေးစီးဆင်းမှုမရှိဘူးဆိုရင်ခြေလက်တွေက tissue တွေဟာ
တေဆုံးကုန်ပါမယ်ဒါပေမဲ့ဒါကကိုကိုတွေးထွက်လွန်လို့အသက်ဆုံးရှုံးမဲ့ဘေးကနေကာကွယ်ပေးနိုင်ပါတယ်တွေးထိန်စီလို့ယာယီသုံးပစ္စည်းကိုအတက်ကဲပစ္စည်းလို့ခေါ်ကြတယ်ဗျဒါရီကလူတယောက်ရဲ့အသက်ကိုကယ်တင်ဖို့နောက်ဆုံးအရေးပေါ်လှုပ်ဆောင်မှုတစ်ခုပဲဖြစ်ပါတယ်ခြုံပြောရရင်တော့တနက်ပြတာခံခဲ့ရရင်မသေးဘူးအကောင်းဆုံးနီလန်းကအစကတည်းကအပြစ်မခံရဘူးပါဒါပေမဲ့မရှောင်လွဲနိုင်ပဲအပြစ်ခံရရင်တော့အနာဘောသူညီနဲ့ဖီအားပေးထားဖို့ကိုတော့တတိယဖို့လိုပါမယ်နောက်ဆုံးမျောလင်းချက်အနေနဲ့မရှိတော့တွေးထိန်စီကိုကိုဗရာကိုဖန်တီအသုံးပြုပေးပြီးထိခိုက်ထားတဲ့ခြေလက်တွေကိုတုံအောင်ပေးပါလက်တစ်ဖက်ဖြစ်ဖြစ်ခြေတစ်ဖက်ဖြစ်ဖြစ်ဆုံးရှုံးရတာကသွေးလွန်ပြီးအသက်ဆုံးရှုံးရမှာတက်ပိုးကောင်းသေးတယ်မဟုတ်ပါလားခင်မိတဲ့ဆေးဝါးရည်နဲ့ဆိုရင်အကြီးကျယ်ဆိုးဝါးဆုံးဖြစ်တဲ့တနတ်တန်ရကားနေတောင်မှအသက်ကျဖို့အလားအလာရှိသေးတယ်ဗျဆရာဝန်တွေကတော့လူနာအသက်ကိုအဆုံးဖြတ်ပေးနိုင်တယ် Golden Hour အချိန်အကြောင်းကိုမကြာခဏပြောကြပါတယ်ဒန်ယန်တန်ချန်တဲ့လူနာဟာခွဲစိတ်ကတင်ပေါ်တနအီအတွင်းရောက်လာမယ်ဆိုရင်အဲ့လူဟာအသက်ရှင်နိုင်ကောင်းရှင်နိုင်ပါလေတနက်ပြခံရရဲ့အသက်မသေးဘူးအခြားဗန်နီလန်းတွေရောရွှေညီကိုတို့တီးကြသေးလဲဗျတီးခဲ့ရင်တော့ကျွန်တော်တို့ကိုကွန်မန့်ဒီမှာလာရေးပေးသွားပါအောင်ခင်ဗျာဒီဗီဒီယိုကိုလည်းအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ